마유 벽포 바이오와우 용지지 똥마리. 아쿠소이 마유 시게리 수라랑 용마 먹고. 롱마 맴내 나이 노우리. 바이오와우 드고노 난리네. 강성 다이고 빠이산 야비뽀. 고소모 보나 고소모 고두루산에 맹라자마 저나와 아카나 무니야네 비로 저나 파워 퀸진 타바레 허. 허게 파라마 우소마 허. 아디가로 원다와레 원다레 바자레서 맹라 시데 네야마 맹라 시데 쳔마 저나 니네 다라우드 네야네 비로 파워 퀸지 야레 뜨에 원다와레 허. 소예 마오 까마레 에이단니 베. 都看他来的某里面杀进来知道吧我不会了哎哥们我这么大哎哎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 
အဲ့လိုမျိုးတက်မှတ်ထားတာမျိုးမရှိပါဘူးခင်ဗျာစစ်တင်တော့ကျော်တဲ့နေမယ်ဒါပေမဲ့ဥဒါပါတယ်နော်ကျွန်တော်ပြောတယ်အခုပြောတဲ့အတိုင်းပါပဲဟုတ်တယ်ဆိုပြောတယ်ဥဒါပါလို့ပြောပါတယ်ခုပြောတဲ့အတိုင်းပါအဲ့ဘာဖြစ်လဲဘယ်လိုလဲဘယ်လိုလဲဥဒါပါလို့ဆိုရင်ဒီနေ့တည်းကသွားလိုက်တာအဲဆိုလိုချင်တာဟိုလူတယောက်ကန်ဆိုတာမပြောနိုင်ဘူးလေနော်မပြောနိုင်တဲ့ကြောင့်ဟိုကျွန်တော်နေဘာမှကြိုပြီးပြောချင်တာမျိုးတော့မရှိပါဘူးခင်ဗျာလည်းထပ်ထားလဲတားကြတယ်ကျွန်တော်ကတော့ဒီကျောင်းလည်းဝင်နေတာလေဆိုတော့အဲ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 ့အနုပညာလောကတွေကလည်းဖြစ်ခြင်းဖြစ်မယ်ဒါမှမဟုတ်အပြင်လောကကလည်းဖြစ်ခြင်းဖြစ်မယ်ကျွန်တော်အနေနဲ့ကတော့အဲ့လိုမျိုးတတ်မှတ်ထားတာမျိုးတော့မရှိပါဘူးဟုတ်ပါဘူးအဲ့တော့အဲ့မှာတယောက်ကတူတွဲတဲ့အကြိုက်ရခုတယ်ချုပ်ပစ်တက်ရတယ်လိုက်တယ်လို့ပြောတာအဲ့ဘောကိုလေးခံစားဒါတော့ကျွန်တော်တို့အားပေးတဲ့ပြည်သက်တွေကဟိုအဲ့လိုမျိုးကြည့်ရတာသဘောကျလို့ဖြစ်ပါလိမ့်မယ်ဟုတ်ကိုယ်တော်ကသူတဲ့စကားတွေကလေးညာချင်ပါတယ်တို့ပါပဲကျွန်တော်ကတော့ကျွန်တော်နဲ့တွဲပြီးသီယုဆောင်နဲ့ဟိုသီယုဆောင်တိုင်းနဲ့အားလုံးနဲ့ပေါ့နော်ဟိုအဆင်ပြေအောင်အပိတ်ကိုမြအောင်ကျွန်တော်စ조사ပြီးတော့ကျွန်တော်ပုံဖော်ပါတယ်စ조사ပြီးကျွန်တော်ရက်ကူပါတယ်ပြဟုတ်အဲသူကဟိုတကယ်တော်တဲ့ဟိုဒုတိယပါဒုတိယနဲ့ပတ်သက်ပြီးတော့ဟိုထူးချွန်တဲ့ဒုတိယလို့ပြောလို့ရပါတယ်ဘာကြောင့်လဲဆိုတော့ဟိုသူနဲ့ကြောင်ကားကြီးတွေလည်းစုံမှုတယ်ပြီးပြစ်သက်တွေလည်းတိကျမှာပါဆိုပြီးအနုပညာရဲ့ဒီအရေးချင်းကိုအဲ့တော့ကျွန်တော်အနေနဲ့သူ့အနုပညာကိုချီးကျူးပါတယ်ပြဟုတ်ပါဘူးအဲပြစ်သက်တွေအားလုံးအစောဆုံးအရာအဆင်ပြေချောမွေ့ကြပါစေလို့ဆုတောင်းပေးပါတယ်ဟုတ်